Jezebel ဝိညာဉ်ရဲ့အဓိကလူတရားကိုတိုက်ခိုက်တဲ့အရာကတော့ manipulation ဆိုရဲကိုယ့်ရဲ့အားနည်းချက်ဓမ္မမဟုတ်ရင်ကိုယ့်ရဲ့ကြောက်တတ်တဲ့စိတ်အဲ့ဒီအပေါ်မှာအခွင့်ကောင်းယူပြီးတော့သူတို့ရဲ့အကျိုးအတွက်ထိန်းချုပ်လိုက်ခြင်းဖြစ်တယ်အဲ့တော့ Jezebel ဝိညာဉ်ရောက်လာတဲ့ခါမှာလူကကိုလှုပ်ချင်တာလှုပ်တာမဟုတ်တော့ကိုယ့်သဘောတိုင်းလှုပ်တာမဟုတ်တော့ဘဲနဲ့အဲ့ဒီဝိညာဉ်ရဲ့ထိန်းချုပ်မှုရဲ့အောက်မှာရောက်သွားပြီးသူလှုပ်စီခြင်းနဲ့အရာကိုကိုကကြောက်ရွံ့မှုနဲ့လုံမှန်းမသိလုံမိနေတော့တယ်အဲ့တော့ရာယေဇဗေလဝိညာဉ်လွှမ်းမိုးလာတဲ့ခါမှာဖြစ်တဲ့ပုံစံထဲကတစ်မျိုးဖြစ်တယ်ဒီအာဟက်မင်းကညေတစ်ခုကိုသူကလိုချင်တယ်နာဘုတ်ဆိုတဲ့လူရဲ့ညေကိုသူကလိုချင်တယ်ဖြစ်ချင်တော့နာဘုတ်ကလည်းသူ့ရဲ့ဘိုးဘေးတွေစီကနေပြီးတော့ခံရတဲ့သဘေချံဖြစ်တဲ့အတွက်ကြောင့် तू ကမပေးချင်ဒါသူ့ရဲ့ဘိုးဘွားပိုင်နဲ့မြေဖြစ်တဲ့အတွက် तू မပေးချင်ဒါပေမဲ့အဲ့လိုဖြစ်တဲ့အခါမှာအာဟက်က तू ဘာမှမလုပ်ဘူး तू အိမ်ပြန်လာတယ်မျက်နှာမှိုင်းတယ် तू အစာမစားဘူးစသဖြင့်ပေါ့နော် तू အဲ့လိုမျိုးနေတယ်ဒါပေမဲ့အဲ့ဒါကိုယေဇဗေလမြင်တဲ့အခါဘာလုပ်လဲဆိုရင်ရှင်ဘယွန်ပြောတယ်လိုချင်တဲ့မြေကိုပေးမယ်ဒါပေမဲ့မတရားတဲ့မိန်းမနဲ့ तू စပြီးအလုပ်လုပ်တယ်ဒီစပီလာဘယ်လိုလုပ်လဲဆိုတော့ရှင်ဘရင်ရဲ့အခွင့်နဲ့စာရေးတယ်ပြောရမယ်ဆိုလို့ရှင်အာဒမလူနှစ်ယောက်ကိုငားတယ်အာဒမလူဘေလာလဝိညာဉ်နဲ့အလုံးလုံးတည်းပြီးဖြစ်တယ်အာဒမလူသူတို့ကတရားမျှတမှုမရှိဘူးသူတို့ကမှားတဲ့တက်တည်ကိုခံနေသူတွေဖြစ်တယ်အဲ့တော့အဲ့အာဒမလူနှစ်ယောက်ကိုနာဘုတ်ကိုဆွဆွဲပြီးတော့မှားရွံ့တဲ့တက်တည်ကိုခံခိုင်းပြီးတော့နာဘုတ်ကိုတတ်ဖို့ရန်တော့လုပ်တယ်အိုးဘလောက်ထိတောင်မှကြမ်းကြုတ်တဲ့အကြံလဲမတိလာမေးဆိုရေဇဗေလာဘလောက်တိသူ့စကားအောင်လဲဆိုရင်လေအဲ့ဒီမူးမတ်တွေအားလုံးကလေကြောက်ပြီးတော့ तू ပြောတဲ့အတိုင်းလုပ်ရရေဇဗေလာဝိညာဉ်ကအဲ့လိုမျိုးဖြစ်တယ်တင်မလုတ်ချင်ရင်လဲမလုတ်ဖဲနဲ့နေလို့မရတင်ကိုချိန်ချောက်လုတ်ကိုလုတ်ရမယ်ဆိုတဲ့စကားမျိုးပြောတယ်မတရားမသိတဲ့ဒါမဲ့လုတ်ရမယ်မတရားတဲ့အရာတွေကိုလုတ်ဖို့ရန်အတွက်တင်ကိုဘသူတွေကချိန်ချောက်နေလဲတင်ရဲ့ချစ်သူကလားတင်ရဲ့ကောင်းဆောင်နေရာမှာရှိတဲ့လူတယောက်ယောက်ကလားတင်အရန်ခင်တဲ့ငယ်ချင်းကလားတင်ကိုကူညီပေးမှမယ်ဆိုတဲ့လူတွေကလားဒါမှမဟုတ်တင်ကိုယ်တိုင်ရောအဲ့လိုမျိုးလုပ်နေမိလားလူတွေကိုလူတယောက်ကိုထိန်းချုပ်ဖို့ရန်အတွက်ကြောက်ရွံ့အောင်လုပ်ပြီးတော့ကြိုးကင်ဖို့ရန်အတွက်စဉ်းစားနေလားမိတ်ဆွေအဲ့ဒီ spirit ဟာဘုရားသခင်စီကနေလာတဲ့ spirit မျိုးမဟုတ်ဘူးဖြစ်တယ်ဒီဝိညာဉ်ဟာယန္တူရဲ့မှောင်မိုက်ခံကနေလာတဲ့စိုးတွန်းတဲ့ဝိညာဉ်ဖြစ်တယ်အဲ့ဒီဝိညာဉ်မျိုးကိုကျမတို့ရှောင်ရမယ်။အဲ့ဒီဝိညာဉ်မျိုးကိုကျမတို့အသက်တာထဲမှာနေရမပေးမိဘူးလို့ရတယ်။ကျမတို့ကိုယ်တိုင်အဲ့ဒီဝိညာဉ်မျိုးနဲ့အလုံးမလုံးဖို့လို့ရတယ်။အဲ့ဒီဝိညာဉ်မျိုးနဲ့တင့်ကိုကြိုးကင်မှုကြိုးစားလာရင်လဲတွန်းလန်နိုင်ဖို့ရန်အတွက်လို့ရတယ်။အပြစ်မဲ့တဲ့လူတယောက်ကိုတတ်ဖို့ရန်အတွက်ယေဇဗေလဝိညာဉ်ဟာဘယ်တော့မှဝင်လေ။အတိဖို့ကယေဇဗေလဝိညာဉ်ကဘယ်တော့မှ fair မဖြစ်ဘူး။ယေဇဗေလဝိညာဉ်ရှိတဲ့လူနဲ့ကျမတို့သွားပေါင်းလို့မရဘူး။ယေဇဗေလဝိညာဉ်ရှိတဲ့လူကိုမျက်မျက်တက်တက်လုတ်ဖို့ရန်တင်မတော်မှမျောလင်းလို့မရ။ယေဇဗေလဝိညာဉ်ကလည်းပဲသူ့မှာ rule ဆိုတာမရှိ၊သူ့မှာဥပဒေဆိုတာမရှိ။ crazy ဖြစ်တဲ့ evil spirit မျိုးဖြစ်တယ်။အဲ جماعه အဲ့ဒီဝိညာဉ်ရှိတဲ့လူမျိုးရင်းနဲ့ جماعه တွေ့တဲ့အခါမှာသူတို့ဆိုးတဲ့ထက်ဆိုးဆိုးတဲ့ထက်ဆိုးဆိုးတဲ့ထက်ဆိုးလာတာပဲရှိ။အဲ့တို့နောင်တရသွားပြီးတော့ပြောင်းလဲတဲ့လူတွေလည်း جماعه မြင်ဘူးပါတယ်။အဲ့မနောင်နာမရတဲ့လူတွေကလေပူပူစိုးလာသူတို့ရဲ့လုပ်ပုံတွေက crazy တအားဖြစ်တယ်ယူမိုင်းလိုက်တာဘာဖြစ်လို့အဲ့ဒီဆုံးဖြတ်ချက်တွေသူချရတာလဲလို့ဘေးကနေကြည့်တဲ့လူကအံ့ဩတယ်ဒါပေမဲ့သူတို့ဒီအဲ့လိုလုပ်ဖို့ရန်တော့လုံးဝဝင်မလေးဘူးဖြစ်တယ်သူများရဲ့အကျိုးပျက်စီးသွားတာတို့သူများရဲ့နာကျင်မှုတို့မျက်ရည်ကျတာတို့အိမ်တော်ကွဲသွားတာအသင်းတော်ကွဲသွားတာသူတို့လုံးဝမခံစားဘူးဖြစ်တယ်အဲ့တော့မိစေသိရမှာဗာလဲဆိုတော့အဲ့ဒီ spirit ရှိတဲ့လူတွေကိုကျမတို့ရှောင်ဖို့လို့